अल्हम्दुलिल्लाह वकफा वसलामुन अला इबादिहिल्लदीन अस्तफा अम्मा बादु फाऊदु बिल्लाहि मिनश शैतानिर रजीम बिस्मिल्लाहिर रहमानिर रहीम मन अमिला सालिहं मिन ذكرٍ أو أنثى وهو مؤمن فلنحيينه حياة طيبة صدق الله العظيم। ကျင်းညိုလေးစားအပ်တဲ့တဏ္ဍတောကရှင်သူတော်စင်အပေါင်းတို့ခင်ဗျာအလရှမတ်သခင်ကျွန်တော်တို့ကိုပေးထားတဲ့ဒီသတ္တန်ဟာတိတ်တန့်မှုရှိပါတယ်တိတ်တန့်မှုရှိတဲ့သတ္တန်ဖြစ်တယ်ဒါကြောင့်လူတိုင်းလူတိုင်းမှာအရေးကြီးတယ်ကိုယ့်ရဲ့သတ္တန်ကိုတန့်မှုထားဖို့အတွက်သတ္တန်ဘလောက်တောင်တန့်မှုရှိလဲဟာဒီစ်တော်တရက်မှာလာရှိထားတယ်တရက်ဟာဇတ်တူလ်ဟာရဒီအလ္လာဟူတာလာအန်ဟူသခင်ဟာမိမိရဲ့အိမ်မှာတဲခိုးနေတဲ့ဧည့်သည်နှစ်ယောက်အဲ့ဒီနှစ်ယောက်ကတယောက်ကရှဟီးဒ်ဖြစ်ပြီးတော့ကွယ်လွန်သွားတယ်ရှဟီးဒ်ဖြစ်သွားတယ်သူရှဟီးဒ်ဖြစ်ပြီးတဲ့နောက်ပိုင်းနောက်ထပ်တစ်နှစ်ဝန်းကျင်လောက်မှနောက်တယောက်ဧည့်သည်ကလည်းပဲအေရတယ်မှာလေးပြီးတော့တာမန်နေမကောင်းမှုနဲ့ကွယ်လွန်သွားတယ်ဒီတော့ဟာဇတ်တူလ်ဟာသခင်ကအင်မတန်မောက်ကိုပဲဧည့်သည်တွေကိုချစ်တဲ့သူဖြစ်တယ်ဧည့်သည်တွေကိုအခန့်အားနှစ်သက်တဲ့သူဖြစ်တယ်ဒီတော့မိမိအိမ်မှာဧည့်သည်နှစ်လာပြီးတဲခိုးနေတဲ့ဧည့်သည်နှစ်ယောက်ကွယ်လွန်သွားတော့တောလဟာသခင်ကတော်တော်သတိရတယ်အဲ့ဒီလိုနဲ့တညဘာဖြစ်လဲဆိုတော့အဲ့ဒီဧည့်သည်နှစ်ယောက်ကိုအိမ်မတ်မတ်အိမ်မတ်မတ်တဲ့အခါမှာရှဟီးဖြစ်ပြီးတော့ကွယ်လွန်သွားတဲ့ဒူထက်အရင်ရိုးရိုးကွယ်လွန်သွားတဲ့သူကဂျန္နတ်ကိုဝင်ရတယ်ဆိုတော့ကိုသူအိမ်မတ်ထဲမှာတွေ့ရတယ်ရိုးရိုးကွယ်လွန်သွားတဲ့သူကဂျန္နတ်ကိုအရင်ရောက်နေတယ်ရှဟီးဖြစ်ပြီးကွယ်လွန်တဲ့သူကနောက်မှရောက်တယ်အဲ့ဒီလိုအိမ်မတ်ကိုမှအဲ့ဒီလိုမြင်ရတော့တောလဟာသခင်ကတမန်တော်မြတ်ကြီးဆလ္လာအလိုင်းစလမ်စီကိုရောက်လာပြီးရှောက်ထားတဲ့ကိုတော့ကျွန်တော်တခုလောက်မေးပြရစီကျွန်တော်စိတ်ထဲမှာမရှင်းဘူးဖြစ်ဒီတော့တမန်တော်မြတ်ကြီးကမေးပါလို့အမိတ်ရှိတော်တလားသခင်ကရှောက်ထားတဲ့ကိုတော့ရှဟီဒီရဲ့တရကြသိမ့်မြင်နေရှဟီဒီရဲ့အစင်တန်းရှဟီဒီရဲ့ဆဝါအင်မတန်ကြီးကျယ်တဲ့ဆိုတာကျွန်တော်တို့သိတယ်ဒါ့ပေမဲ့ကျွန်တော်အိမ်မှာထဲမှာဒီလိုတွေ့ရတယ်ရှဟီဒီကနောက်မှဂျန္နတ်ကိုဝင်ရပြီးတော့ရိုးရိုးတန်းတန်းကြွယ်လွန်သွားတဲ့သူကအဲ့ဒီအရင်ဂျန္နတ်ကိုဝင်ရတာအဲ့ဒါဘာဖြစ်လို့လဲဒီတော့တမန်တော်မြတ်ကြီးဆလ္လာလာအလိုင်းစလမ်အမိရှိတဲ့အိုတူလ်ဟာနော်ရှဟီဒီရဲ့အစဉ်တိုင်းအင်မတန်မြင့်မားတာမှန်တယ်သူ့ပေမဲ့လည်းပဲနောက်ထပ်တစ်ယောက်ကသူကရှဟီဒီထက်သူဒုနီယာမှာပို့ပြီးတော့နော်အချိန်ကာလတချို့သူနေခဲ့ရတယ်ဒီတော့အဲ့ဒီအချိန်ကာလတချို့မှာသူဘလောက်အီဘာဒတ်တွေလုပ်လိုက်လဲဘလောက်စိတ်ဓာတ်တွေလုပ်လိုက်လဲဘလောက်နမတ်တွေဖတ်လိုက်လဲသူရမ်ဇန်ကိုမှီပြီးတော့ဘလောက်သူအချို့ဆဝတ်တွေကိုရှာလိုက်လဲနော်ဒါတွေအားလုံးကနော်ဒါတွေအားလုံးကစုပေါင်းပြီးတော့သူ့ကိုရှေ့ရည်တီထပ်ပို့ပြီးတာတဲ့အဆင့်ကိုရောက်သွားစီတာလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒီတော့ကျွန်တော်တင်ပြချင်တာကဘာလဲဆိုလို့ရှင်ဒုနီယာမှာတက်တန်းရထားတဲ့အဲ့ဒီတက်တန်းရဲ့တန်ဖိုးတိတ်ကြီးတယ်နော်ကျွန်တော်တို့တရက်ပူနေခွင့်ရလိုက်တယ်အဲ့ဒီတရက်မှာအများကြီးအဘဒတ်တလုပ်ပြီးတော့ကျွန်တော်တို့ရဲ့နော်ခဇာနာကျွန်တော်တို့ရဲ့အမလ်ကေခဇာနာအမလ်ကေမှတ်တမ်းမှာကျွန်တော်တို့အများကြီးထပ်ပြီးတော့စူးစောင်းလို့ရသွားလေးစားအတဲမိတ်ဆွေညီနောင်များခင်ဗျာဒီတော့တက်တန်းတိတ်တန်ဖို့ရှိပါတယ်နော်အခုတရက်ပိုင်းမှာနော်တော်တော်များများဆိုင်နေပိတ်ရပြီဒီတော့ဆိုင်နေပိတ်ရတဲ့အခါကျတော့တချို့ဆိုင်နေကစောစောပိတ်တယ်တချို့ဆိုင်နေကနောက်ကျမှပိတ်တယ်ဘာဖြစ်လို့လဲဆိုတော့တရက်ပူဖွင့်လိုက်ရလို့တရက်ပူရောင်းရလဲတန်ငါတို့အတွက်တရက်နော်ပူပြီးဝင်တဲ့ဝင်ငွေတရက်စာထပ်ပြီးစူးစောင်းပြီးမယ်ဘာဖြစ်လို့လဲဆိုင်ပူကိုတရက်ပူဖွင့်ရတယ်တရက်ပူရှာနိုင်မယ်နှစ်ရက်ပူဖွင့်ရရင်နှစ်ရက်ပူရှာနိုင်မယ်အဲ့ဒီလိုမျိုးကျွန်တော်တို့သဘောထားကြတယ်ဒါတော့တက်တန်းကိုလည်းကျွန်တော်တို့အဲ့ဒီလိုသဘောထားပါဒုနီယာမှာတရက်ပူနေရရင်တရက်ပူပြီးအလတ်ကိုစိတ်သာလုံနိုင်မယ်တရက်ပူပြီးနမတ်၅ချိန်ပတ်နိုင်မယ်တရက်ပူပြီးတော့ကျွန်တော်တို့စိတ်ကလေးလုံနိုင်မယ်တရက်ပူပြီးတော့ကောရန်တီလာဝတ်တွေလုံနိုင်ဒါကြောင့်တတ်တန်းရဲ့တတ်တန်းကိုတန်ဖိုးထားဖို့အရေးကြီးတယ်ဒါကြောင့်လည်းပဲရှရီယတ်ကမစအလာကိုကျွန်တော်တို့ကြည့်ကြည့်လူတယောက်ကနော်အလတ်စီမှာဒီတိုင်းကြီးပါအကြောင်းမှမရှိဘဲနဲ့အလမောက်ပေးပါသူကတောင်းကြွင်မရှိဘူးသူကတောင်းလို့မဖန်ယူမောက်ပေးပါဆိုပြီးသူကတောင်းတာအဲဒါပေမဲ့လည်းပဲတစ်ဖက်မှာအသက်ရှည်ဖို့ကသူကတောင်းခွင့်ရှိလားအသက်ရှည်ဖို့ကသူကတောင်းခွင့်ရှိလားပြည်နာရှင်တွေကတင်ပြတယ်လူတယောက်ကဒီနီယက်နဲ့အသက်ရှည်ဖို့သူကတောင်းနေဆိုရင်ဒါပိုင်တယ်။ဘယ်နီယက်နဲ့လဲရလာအလာကျွန်တော်ကိုအသက်ရကြောထားပါအသက်တရားအတိထားပါဘေးအတွက်လဲအလာရဲ့ဥပါဒတိအများကြီးလုံမယ်။နော်အလာကိုအများကြီးစိတ်ဓာတ်တွေလုံမယ်။အဲ့ဒီနီယက်နဲ့အသက်ရှည်ဖို့တောင်းပါတဲ့အဲ့ဒီလိုတောင်းတာပိုင်
ကျွန်တော်တင်းခဲ့ခစ်မတ်တေအများကြီးလှုပ်ချင်တဲ့အလအသက်ရှိရှိထားပါအဲ့ဒီနေရက်နဲ့တောင်းအသက်ရှိဖို့အတွက်တော့တောင်းခွင့်ရှိတယ်လေးစားအတန်မိတ်ဆင်းနှောင်းများခင်များဆိုလိုတာကဒီတတန်အင်တန်တန်မှုရှိတယ်ဒီတော့ကျွန်တော်တင်ပြချင်တာကဘာလဲဆိုတော့အခုအချိန်မှာเนาะကျွန်တော်တို့တော်တော်များများနေရာတွေမှာเนาะအိမ်တွေကနေအိမ်ပြန်မထွက်ခိုင်းဘူးကျွန်တော်တို့မြန်မာပြည်မှာဆိုရင်လည်းပဲเนาะသူဆေးရနေကနေစပြီးတော့အိမ်ထဲမှာပဲနေဖို့အဆူရကနေညွှန်ကြားထားတယ်။ဒါဘေးအတွက်ညွှန်ကြားတာလေကျွန်တော်တို့ရဲ့ကျန်းမာရေးကိုကာကွယ်ဖို့အတွက်။ဒါကြောင့်လူတိုင်းလူတိုင်းမှာကျန်းမာရေးကိုကာကွယ်ဖို့အရေးကြီးတယ်။နော်ကိုယ့်ရဲ့ကျန်းမာရေးကိုကိုထိန်းသိမ်းဖို့ရောဂါတွေမဝင်လာအောင်ကာကွယ်ဖို့နော်လိုအပ်တယ်။ဘာကြောင့်လဲ။အဲ့ဒီလိုကာကွယ်မှပဲကျွန်တော်တို့တတန်းပူပြီးတော့နေရမှာ။လေးစားအတမိတ်စင်းနှောင်းများခင်များတတန်းဟာတန်မှုရှိတယ်ဒီတတန်းဘလောက်ထပ်ပြီးတော့ကျွန်တော်တို့เนาะနေခွင့်ရမလဲအဲ့ဒီလောက်ကျွန်တော်တို့နေဖို့အတွက်ကြိုးစားဖို့တောင်းဖို့ရှိတယ်ပါကြောက်လဲเนาะကျွန်တော်တို့အဲ့ဒီလိုနေလိုက်ရမှာပဲအဘသက်တွေပို့ပြီးတော့လှုပ်ပြီးတော့ကျွန်တော်တို့ရဲ့အာခိရတ်ကခရီးအတွက်ပို့ပြီးတော့စူးစောင်းနိုင်မယ်ဒါကြောင့်လဲပဲတမန်တော်မြတ်ကြီးဆလလောအလိစတမ်ဟာဒီစ်တော်မှာအမိရှိထားတဲ့အလဝေကာယတုခိုင်ရုမင်နလ်အီလာဂျ်နော်ကာကွယ်ခြင်းကကျူတင်ကာကွယ်ခြင်းကကုသခြင်းထပ်ပူပြီးတော့ကောင်းတယ်ကာကွယ်ခြင်းကကုသခြင်းထပ်ပူပြီးကောင်းတယ်တမန်တော်အမိရှိတာလားနောက်ဒီစတော်တရားမှာတမန်တော်မြတ်ကြည်အမိရှိတယ်အလ်မူမီနุลကဝီခိုင်ရွန်အဟပ်ဝါအဟပ်ဘူအီလာလာမင်းလ်မူမီနစ်မင်းလ်မူမီနစ်တွအီဖ်နော်အာရှိတဲ့မူမင်ကျမ်းမာတဲ့မူမင်ကားတဲ့ပူပြီးမြတ်တယ်ပူပြီးနှစ်သက်တယ်အလိုက်ရထန်တော်ပါမှာအားနေတယ်မကြမ်းပါတဲ့မူမင်ထက်လေးစားအတမိတ်စင်ကြီးနောင်မြခင်များဒီလိုဒီဟဒီစ်တွေကနေပါသိရလေတော့လူတစ်ယောက်ကကိုယ့်ရဲ့ကျမ်းမာရေးကိုဂယုဆိုင်ဖို့ကျမ်းမာရေးကောင်းအောင်ထိမ့်သိမ့်ဖို့တော့မကြမ်းပါမှာဖြစ်ချင်းကနေချိုးတင်ပြီးတော့ကာကွယ်ဖို့တော့လိုအပ်တယ်ဒါကိုလေရှရီယတ်တရားတော်ကညွှန်ကြားထားတယ်ဆိုတာသိရဒါကြောင့်ဒီချိန်မှာကျမ်းမာရေးနဲ့ပတ်သက်ပြီးကာကွယ်ဖို့တော့ထုတ်ပြန်ထားတဲ့တော့စီကံချက်တွေလိုက်နာရမယ့်အချက်တွေကိုကျွန်တော်တို့အင်တာမောက်ကိုပဲလိုက်နာဖို့လိုအပ်ပါတယ်လိစာအတမိတ်စင်းနှောင်းများခင်များဒီတော့နောက်ထပ်တစ်ခုကပါလဲဆိုလို့ရှင်ဒီအချိန်နေဟာမူမင်အတွက်အင်တာမောက်ကိုပဲတန်ဝေကယူစရာအချိန်နေပဲအင်မတန်တန်ဝေကယူစရာအချိန်နေပဲတော့ကျွန်တော်တို့ကအချိန်တွေကိုကြည့်ပြီးတော့တန်ဝေကယူရအချိန်တွေကိုကြည့်ပြီးတော့ကျွန်တော်တို့သုံးသပ်နေရမှာမဟုတ်တော့ကျွန်တော်တို့တွေလက်ညှိုးထိုးပြီးဝေဖန်ရေးတွေလုပ်နေရမှာမဟုတ်အချိန်တွေကိုကြည့်ပြီးကျွန်တော်တို့တန်ဝေကယူရမယ့်အချိန်လေးစားအတမိတ်စင်းနှောင်းများခင်များဒီတော့ကျွန်တော်တို့တွေးကြည့်အလရှမတ်သခင်ဘလောက်ကြီးကျယ်လဲအလရှမတ်သခင်ဘလောက်ကြီးကျယ်လဲတော့ဒီနေ့လူရရဲ့စီမံကိန်းဆိုတာရှိတယ်နော်ကဘာပေါ်မှာအင်မတန်ချမ်းသာတဲ့နိုင်ငံအင်မတန်တိုးတက်တဲ့နိုင်ငံသူတို့မှာစီမံကိန်းအလီလီနဲ့နော်နောက်တစ်လနေရင်ပါနောက်နှစ်လနေရင်ပါနောက်သုံးလနေရင်ပဲပစ္စည်းအစ်စ်ထုတ်နိုင်ရမယ်နောက်သုံးလနေရင်ဘလောက်အရေးအတွက်ထုတ်နိုင်ရမယ်စတဲ့စီမံကိန်းတွေဒါမဲ့လူတွေရဲ့စီမံကိန်းတွေဘလောက်ပဲဆွဲတာဆွဲတာအလိုက်ရဲ့စီမံကိန်းရောက်လာပြီဆိုရင်တော့ဘယ်သူသားရဲ့စီမံကိန်းမှာဆက်ပြီးတော့ရပ်တည်နိုင်မှာမဟုတ်အလတ်စီမံကိန်းသာအောင်မြင်မယ်ကျွန်တော်တို့မှတ်ထားပါအလတ်စီမံကိန်းသာအောင်မြင်ဖို့ရှိတယ်ကျွန်တော်တို့စီမံကိန်းတွေအလတ်စီမံကိန်းကိုကျော်လွန်ပြီးတော့အောင်မြင်သွားဖို့ဘလို့မှမဖြစ်နိုင်ဘူးအလတ်စီမံကိန်းသာအောင်မြင်မဲ့စီမံကိန်းဖြစ်လေးစားအတင်မိတ်ဆင်းနေအောင်များခင်ဗျာနောက်လွန်ခဲ့တဲ့3-5လကဒီလိုပြောမယ်နော်အင်မတန်စီကားတဲ့နယူးယောက်မြို့ကြီးဟာနော်ခန်းချောက်သွားလိမ့်မယ်လမ်းပေါ်မှာလူသူမရှိဖြစ်သွားလိမ့်မယ်လို့ပြောရင်ဘယ်သူမှယုံမှာမဟုတ်မဖြစ်နိုင်တာတွေရှောက်ပြောနေတယ်ဆိုပြီးပြောလိမ့်သူ့ဘီမဲ့တစ်ချက်တည်းအလားလုပ်ပြလိုက်တယ်နော်ဒီတိုင်းပဲနော်ကဘာပေါ်မှာရှိတဲ့နော်အင်မတန်တိုးတက်နေတဲ့လင်းပြန်းနေဒစီနဲ့ဒစီဆင်းဖို့တက်ဖို့စောင့်နေရတဲ့လီစိတ်တွေဟာနော်တိတ်မကြခင်လာပိုင်းတချို့မှာပဲနော်ရက်တန့်သွားပြီးတော့လင်းနေအားလုံးနော်လုံးဝစိုက်ပြီးတော့လင်းနေအားလုံးရက်ပြီးတော့နေနေရလိမ့်မယ်လေစိတ်တွေ၆ကတ်သွားမယ်လို့ပြောရင်ယုံမှာမဟုတ်ဘလို့မှမဖြစ်နိုင်တဲ့ကိစ္စကြီးလို့ပြောလိမ့်သို့ပေမဲ့ကျွန်တော်တို့လူတွေလေပတ်နေတဲ့ယန္တရားကျွန်တော်တို့ထင်နေတဲ့ငါတို့လေပတ်နေတဲ့ယန္တရားတိတ်ကြီးကျယ်အဲ့ဒါတွေအားလုံးကိုအလရှင်မဲ့တခင်တစ်ချက်ထဲမှာရက်တန့်ပြစ်ပလိုက်ပြီးလေစာတဲ့မိတ်ဆင်ကြီးနောင်များခင်များနော်ဒီနေ့နော်ကမ္ဘာပေါ်မှာနိုင်ငံကြီးတွေတနိုင်ငံနဲ့တနိုင်ငံပြိုင်ကြနော်ဒီလိုလက်နက်တီထွင်လိုက်ပြီးအမေရိကကနော်တစ်ခေါက်တစ်ချိန်တည်းမှာတပြိုင်တည်းမှာနော်နေရာဒေသဘဏ္ဍာခုကိုခြေမုံနိုင်မယ်လူပေါင်းဘယ်နှယောက်ကိုတည်စေနိုင်တယ်အတခါရုရှားကဘလို့လက်နက်တီထွင်လိုက်ပြီးတခါမြောက်ကိုရီးယားကဘလို့လက်နက်တီထွင်လိုက်ပြီးစတဲ့လက်နက်တီပြိုင်ဆိုင်ကြနော်အခုအလရှမတ်သခင်မမြင်ရတဲ့ပိုးမွှားလေးလွတ်ပေးလိုက်တာနော်အဲ့ဒီပိုးမွှားကိုဘယ်လက်နက်မှသွားပြီးအမတူနိုင်ဘူး
पहला ना मैं ये मसाई ना आईबू, पहला ना मैं अरे पूमा रे को अप्या मशीन ना आईबू, ले जाते हैं मैं सीनी ना उम्मीद के मिया, डारी को ची बीरो चनोरू, तंगुएगा युवा में अल्लाह ते ची चेरे, अल्लाह शिमत के ते ची चेरे, ये ने हम अल्लाह शिमत के ने पता टे यों ची चटे, पूबीरो खाई में लाया में, ले जाते हैं मैं सीनी ना उम्मीद के मिया, नौ रुकुआ बाले सुरो, नौ लुगा नौ तुम यहाँ घूम ची बाने कुकु ची बा चनो वाके आली तो खुदरी आ रे ये ने चनो प्यो बु बा रे गुजरात का शेख हनीफ साहब का प्यो प्यारा बयान डकुमा सियाजी का प्यो प्यारे रे नौ गुजरात मा तरोली अच्छी निरी सूर्य निरे अच्छे नौ प्यतनारी टन निरे हिंदू रे ने मुस्लिम ने जा हमा अरे चें सियाजी का हजरत जी मौलाना इनामुल हसन साहब रहमतुल्ला अलैहि निजामुद्दीन मरकज का अरे चें नोंगा अरे हजरत जी मौलाना इनामुल हसन साहब सी याउटो हजरत जी मौलाना इनामुल हसन साहब का मीरे नौ गुजरात के अच्छे नहीं बोलू ले अरे लो प्यो रो शेख अनी सब का प्यो प्यारे अच्छे नहीं तो रो मकाऊ मुसलमान ने डोखा या उन्हीं ने इन्हीं अप्या क्या नहीं आ रहे सी बारी अप्या क्या आ रहे अतक क्या आ रहे मिंगली रे ओ ब्रेंचिंग क्या आ रहे सारे अच्छा उन्हीं प्यो प्यारो हजरत जी मौलाना इनामुल हसन साहब का मुंह वाली हो शाही जी टेंगे मुंह भी रो अल्लाह से मन लपियां भी दुआ टाउन है या अल्लाह टी अच्छी नहीं जूरिया चनो गुनारी जाओ बा या अल्लाह चनो गुनारी को अल्लाह माफ लो बा अरे लो दुआ टाउन है रे शेख हनीफ साहब का टी जाऊंगो प्यो प्याई ने टी ने चनो रे आदत का बाले सरो अच्छे नहीं रुको चौ लाए बधु को लंजू ठू हम ले चीरे तू जाओ तू जाओ तू जाओ नौ चनो रो को ची बा को गुनारी को ची बा को गुनारी को ची बा नो गाय गुनारी चाउ डिलो चीनी री सो नी रा बा ला लु कैन यू बी को गुनारी मा फि बो अट्व को गुनारी अपो मा नौडा री या बी रो चनो रु सिम मान ने ताउ बा री लौ जा बा लीसा अटे मैसी नी नाउ म्या खिम्या डी रो नो चनो रु गा जी ने मा नो अल्ला को ले बे म्यों लिन जा ले टफक का सी या मे सु यिन सई ले बे सी या नो म्यों लिन जा सो रा बा ले अल्ला डी ची नी जो गा ने गा को रो ठैं तै मा बा क्वा म्यों लिन जा नौ डर डर का अल्लाह में अंगा को डी ची ने जूरे मठे तुम भी रो ये में जुलाई मला अंगा को नारी जाओ सुई से ले बेशिया लीजा अटे में से नीना उम्मीद के मिया ताजा को ये अमल्डी को सेंसिव भी रो को गुनारी ने पता भी शक्चाओ नौ डर या भी रो ताऊ बालू हमें अच्छे पे पारे लीजा अटे में से नीना उम्मीद के मिया नौ डर डर का बाले है सुरो चनो रो गुलो अच्छे म्यू मा इने मा निया भी नौ इने मा निया रे अच्छे मा बारी लो मले नो दिन ने पता भी चनो रू लीला बा नो तादना यी आ रही ने पता भी लीला बा चनो ये पका ले टिम जा के बुरे चनम ये कुरान को म्यां म्यां जो फपा नो कुरान को मिताजुरी सुसु बीरो खत्म ने नहीं दलाओ फपा एडी टाइम में चने पूरे अच्छे ही टचा आ रहे अच्छे ही ने मा नो दिन ने पता भी लीला बा दिने मुसलमान अम्याजु दिन ने पता भी अति इमटन ने जा नौ चनो रु तीरा का कुरन फटाए नमाज फटाए तलाउ बे तीन लो चनो रु ठें जा मऊ तीन ने पत्ता भी नौ ठक कहना हरी शीरे नौ अकीदा ये कहना शीरे अपी यू ये कहना शीरे लुमु ससा ये कहना शीरे टी टाइम में विटे यारी शीरे नौ लुलू जी ने पत्ता भी बोलू विटे यारी था हमले नौ ढारी अम्याजी तादना ने पत्ता रे कहना री को यीता ठारे साउ सा पी रीले वे अम्याजी सीरे तादना पिना सी निगे बयान नीले वे अम्याजी सीरे अरारी को चनुरु ना ठाऊ ये लीला ये ने चनुरु नौ अगुलो आलटे छेने को टमुशी तो अतों छाबा नौ दशा बाले सुरो को ये तादमी रीने को अनीक ऐमानी यारे छेन फिटे ट्वा तादमी री को तरबियत लोपा यादो आपी पाके ने या तादमी रीने नौ ऐमा अनीक मनी भी अगुरो अनीक निगम या भी सुरो तादमी री को चनो रुपे बियन पी बा सोमा पी बा तादमी री को टच्चा टाइम गाना टाइम मा तीन ने अन्य नीठाई नाइ बु अट्वा नौ खली री को नौ पे बियन सोमा पी में खली री को नमाज अच्छे मा नमाज पापु टाइटो में नमाज के अली अच्छे लोग पी में खली री को नौ दिन शीला रे नौ पंजाम यूपी आओ दिन भर को यावला आओ चनो रु पंजाम छा पी में सुई ताते को मा अचूशी मा फिर पारे लीजा अटे मई सी नी नौ म्या खेम्या नौ डुआ चनो रू टी छई मा तरु शरीफ को ले बे रेलू मू ठा बा ने तरु शरीफ म्या म्या सुआ फापा पाजाउ ले सुलू से अगुआ टमर म्या ची सल्लल्लाहु अलैहि वसल्लम गे रौजा शी मा तो याउ बीरो सलम मेटा पूता मे दूरी इमटा ने नी रे अचे खन चाउ नी रे अचे मसे नबुई ले बे विंगुए ने कत्ता ठा रे रौजा रो को ले बे विंगुए ने कत्ता ठा रो इमटा ने नी रे अमन गे रो तने पले लों लों नो नमाज अच्छे ने गा लुए भी रो चने अच्छे ने मा रौदा अच्छे मा अमे सी का नीरा नो अमे सी का नीरा
တော့အမြဲတမ်းရောသာအရှိမလူတွေဝင်ထွက်နေတယ်ဝင်ထွက်နေတယ်တမန်မြတ်ကြီးကိုဆန္ဒမြတ်တာတွေပို့တာနေတယ်အခုတော့အဲ့ဒီလိုအခြေအနေမျိုးမဟုတ်ဘူးဆိုတော့ကျွန်တော်တို့ကတမန်တော်ကိုချစ်တဲ့တမန်တော်ရဲ့အွန်မတီတွေလေဒီတော့ကျွန်တော်တို့အဝေးကနေငါတို့တမန်တော်ကိုငါတို့ချစ်နေတယ်ဆိုတာကိုပြသဖို့တမန်တော်မြတ်ကြီးကိုကျွန်တော်တို့အဝေးကနေလည်းပဲတော့ချစ်နေတယ်မေတ္တာတွေပို့တာနေတယ်ဆိုတာကိုကျွန်တော်တို့ပြသဖို့အတွက်ဒရုရှရစ်တွေကိုများမြောင်စွာဖတ်ပါဒါရုရှရစ်များမြောင်စွာဖတ်ပါဒါရုရှရစ်ကအကျိုးလည်းအင်တန်ကြီးတယ်။နောက်ဟာဒီစ်တော်မှာလာရှိတဲ့လူတစ်ယောက်ကဒါရုရှရစ်တစ်ကြိမ်ပတ်ရင်သူ့အပေါ်မှာအလ္လာဟ်ရဲ့ရဟမတ်၁၀ကြိမ်ချပေးတယ်။သူ့ရဲ့ဂုဏ၁၀ခုကိုအလ္လာဟ်ရှင်ပယ်ဖြတ်ပေးတယ်။သူ့ရဲ့အစစ်တမ်းကိုအလ္လာဟ်ရှင်စေစင့်ပို့ပြီးတော့မြှင့်ပေးတယ်။အခုလိုကာလကလည်းပဲကျွန်တော်တို့လိုအပ်နေတာပါလေအလ္လာဟ်ရဟမတ်တွေလိုအပ်နေတာ။တော့ဒါကြောင့်ပြန်လာရှင်နေသူတော်စင်တွေကတင်ပြအခက်အခဲတစ်ခုခုလည်းရောက်နေပြီဆိုရင်ဒရုရှရစ်ကိုများမြောင်စွာဖတ်ပါဒရုရှရစ်ကဘာရကတ်နဲ့ဒရုရှရစ်ဖတ်လိုက်တဲ့အခါမှာအလ္လာဟ်ရဟမတ်တွေတန်းစီပြီးကိုယ်စီရောက်လာရောက်လာတဲ့အခါအလ္လာဟ်ရဟမတ်တွေရောက်လာပြီဆိုရင်ခက်ခဲနေတဲ့အခြေအနေတွေကအများဆုံးပြန်ပြီးလွတ်မြောက်သွားလိမ့်မယ်ဒီတော့ကျွန်တော်တို့ကိုဒီလိုအခြေအနေဆိုးကနေကဲတင်နိုင်မှာလွတ်မြောက်အောင်လုပ်ပေးနိုင်မှာကျွန်တော်တို့အတွက်ညှိုးလင့်စရာအလ္လာဟ်ရဟမတ်ပဲရှိတယ်အဲ့ဒီရဟမတ်ကိုဆွေးခေါ်ဖို့အတွက်ကျွန်တော်တို့ဒုနီယာကနေဒရုရှရစ်တွေများမြောင်စွာဖတ်ပါဒါကြောင့်ဒရုရှရစ်တွေလည်းပဲနော်ဒီလိုကာလမှာများမြောင်စွာဖတ်တင်နေဆိုတော့ကိုလည်းပဲကျွန်တော်တင်ပြပါရစေလိစာအတဲမိတ်ဆေညီနောင်များခင်များနော်နောက်ဆုံးတစ်ချက်ကျွန်တော်တင်ပြလိုတာကပါလေဆိုတော့အခုကျွန်တော်တို့အိမ်ဒီမှာနေနေကြရဒီတော့မာရှာလာကျွန်တော်တို့အိမ်ဒီမှာတော့များသောအဖြစ်ကျွန်တော်တို့တွေ10ရက်စာ15ရက်စာလေ့ကျင့်စရာမလိုအောင်ဝေချမ်းပြီးတော့ပြီနော်အိမ်မှာအစားတောက်ခဲ့နော်စတိုကန်နေမှာနော်ရေခဲတစ်တာတွေမှာပြည့်နေတယ်နော်အဲ့ဒီလိုမျိုးကျွန်တော်တို့ကိုယ့်အတွက်တော့ကိုယ်ဖူလောင်အောင်ထားပြီးတော့ပြီဒါပေမဲ့တစ်ဖက်မှာဆင်းရဲတဲ့သူတွေရှိတယ်နော်ဆင်းရဲတဲ့သူတွေအင်တန်ခက်ခဲနေတဲ့သူတွေဒီမှာလည်းပဲနှစ်မျိုးတွေ့ရတစ်မျိုးကတော့အင်တန်ဆင်းရဲတဲ့ခက်ခဲတဲ့နော်ဆင်ချေပုံနေရာတွေမှာစင်ရဲရက်ွက်တေးမှာနေကြမာရှာလာသူတို့စီကိုတော့နော်တကူတကသွားပြီးလှူဒန်းပေးကန်တဲ့သူတွေလည်းပဲများစွာရှိတယ်နော်အစိုးရဘက်ကနေလည်းပဲထောက်ပံ့မှုတွေရှိနေတယ်အဲနောက်တစ်မျိုးဒီလိုလူတွေလည်းပဲကျွန်တော်တို့နော်ရှာကြည့်ပါရှိသေးတယ်ဘလို့လူတွေလည်းနေနေတာကနော်မြို့ပေါ်မှာတကယ်လူချမ်းသာတွေရဲ့ကြားထဲမှာနော်ရက်ွက်ကြီးတွေမှာနေနေကြတိုက်ခန်းမှာနေနေကြနော်ဒါပေမဲ့အတွင်းထဲမှာအင်တန်ကိုက်ခဲနေတယ်အတွင်းထဲမှာအင်မတန်ဒုက္ခရောက်နော်ဒါပေမဲ့သူတို့တွေသူတို့ရဲ့ izzet တစ်ခုကိုငှိပ်ပြီးတော့သူတို့အပြင်ထွက်ပြီးလာမတောင်းဘူးနော်ဒီတိုင်းပဲသူတို့သားသမီးလေးတွေရဲ့မျက်နှာငယ်သွားမှာကိုစိုးရိမ်ပြီးတော့သူတို့အပြင်ထွက်ပြီးတန်းစီပြီးသွားမယူကြောက်သူတို့သွားပြီးစိတ်ရင်မပေးကြောက်အများစုကလည်းသူတို့ကိုအစဉ်ပြေတယ်ထင်ပြီးတော့နော်သူတို့ကိုနော်ဒီတိုင်းပဲထားထားကြတယ်သူတို့စီကိုဘာမှပို့တာပေးတာမလုပ်ကြောက်ဒီလိုအိမ်နေလေးပဲရှိနေကြသေးတယ်ဒီတော့ကျွန်တော်တို့ဘာလို့ကမလဲကို့ပုံဝင်ခြင်းမှာရှိတဲ့ကို့အိမ်နီးခြင်းကိုဂရုစိုက်ပါ။နော်ဟာဒီစ်တော်မှာလည်းပဲတမန်တော်များကြီးဆလောက်ဆမ်အမိရှိထားတယ်။နော်အိမ်နီးခြင်းကိုငတ်မို့အောင်ထားပြီးကို့ကိုယ်တော်ကြီးဝလင်အောင်စားတဲ့သူဒါပြေွားတယ်ပိသတဲ့စစ်မှန်တဲ့မွမင်မဟုတ်။ဒီတော့အိမ်နီးခြင်းကိုဂရုစိုက်ဖို့အစ္စလာမ်သာသနာတော်မှာအင်မတန်အမှတ်ကိုပဲနော်လေးနက်စွာမိတ်ကြထားတယ်။အင်မတန်အရေးကြီးတဲ့တောင်းဝန်ဖြစ်တဲ့အိမ်နီးခြင်းရဲ့ဝတ္တရားဆိုတာဒီတော့ကို့အိမ်နီးခြင်းရဲ့အကြောင်းကိုသိမှာပါ။နော်ကျွန်တော်တို့တွေကိုအပေါ်တက်ကိုအောက်ထက်ကိုနဲ့တိုက်ထဲနေတဲ့သူသူတို့တွေရဲ့အကြောင်းကိုလမ်းထဲရလူတချို့ရဲ့အကြောင်းကျွန်တော်တို့တွေအကဲခံမိမှာပါတိမှာပါဒီတော့အဲ့ဒီလိုအိမ်နေရှိမဲဆိုလို့ရှင်အဲ့ဒီအိမ်နေကိုသွားပြီးတော့နော်တကားခောက်ပြီးတော့ကျွန်တော်တို့သွားပြီးတော့နော်ကိုဘက်ကနေလက်ဆောင်တွေသွားပြီးပို့ပေးလိုက်ပါကိုတွေစုဆောင်းထားတဲ့တဲကနေပြီးတော့တချို့တလီကိုသွားပြီးပို့ပေးလိုက်သူတို့တွေသိပ်ဝမ်းသာလိမ့်မယ်သူတို့တွေသိပ်ပျော်ရွှင်ကြလိမ့်မယ်ဒါကြောင့်ကျွန်တော်တို့ကိုအိမ်မှာနော်ကိုရဲ့ကိုအိမ်မှာကိုစားဖို့လုံလောက်ပြီးဆိုပြီးပဲလည်းပဲကျွန်တော်တို့မနေကြပါနဲ့ကိုရဲ့အိမ်နီးချင်းတွေကိုလည်းပဲဂရုစိုက်ကြပါလို့ကျွန်တော်နောက်ဆုံးတိုက်တွန်းရင်းနေပဲကျွန်တော်ဒီအစီအစဉ်ကိုဤကုန်းချော်ပါတယ်ဝါခီရူတာအဝါနာအနီလ်ဟမ်ဒူလ illah ရဗ်အာလမင်